Minglavashin. You can be named Nanganaga, Chichini at the NCRC Gangalare, Sully Pican Kayare at the LTV, Sully Milan Dahevare. You can be named Sea Pribicari John the Ladre, Subition the Downy Bati, Dolare Lu. You can die in Damian Munem Yazi, I see up your worry. Did up with your years around a patalo, Diana body ripped there, kitchen body do ya, and you know, this is in him, dreaming Jayamaba. ยะเตตอมญุเนเมยุเมเทมาอภิปิสายาจัจฉินิโกมติอินซีอาร์ซีเยอังงาสะเลตะซีปิกะคันยาบาเรติพิสินจองสะเลมาปาลาตุเตยอเตซงบีตองยองดายายาชิตวาเคบาเรสะเลฮายะเตตอมญุเนเปญโดจีวาเนกัมเปญยวานามาออโตบาลานะซะเชยะเนมะนะกะปิกะคันยาราผิดบาเรอะลุปิกะคันยาโลสะเลโปปาลาตุเรเทกะปุณะจุมญุเนกะเตยามีลองเตซงตวาเคบาเร အဲ့ဒီအပြင်ဆက်လီပေါ်ပါလာတဲ့ဒိဋ္ဌာခံ၃ရောက်လေမီးလောင်တံရရရှိခဲ့ကြပါတယ်။နေရောက်ကတော့တံရပြင်းထန်လို့အော်တိုဘားလ၂၉ရက်နေ့မှာစစ်တွေစည်းရုံကိုပို့ဆောင်ခဲ့ရပါတယ်။အဲ့ဒီဆက်လီဟာICRCရဲ့ကုန်ပစ္စည်းတွေကိုတယ်ဆောင်ပြီးတော့ဗူဒီတောင်မြို့နယ်မှာရှိတဲ့ရခိုင်နဲ့မွတ်စလင်ဒုက္ခတွေကိုအကူအညီပေးဖို့တွားရောက်ချိန်မှာပြစ်ခတ်ခံရတာဖြစ်ပါတယ်။ တမရော်ဆက်ရည်ရင်နစီကပြစ်ခတ်ခဲ့တာဖြစ်တယ်လို့လည်းအနီးအနားကြေးရွာတွေမှာရှိတဲ့မျက်မြင်တက်တွေကပြောပါတယ်။တမရော်ကတော့အခုဆက်လီပေါ်ကနေအေးအေးအဖွဲ့ကတမရော်ဆက်ရည်ရင်၃စီးကိုနောက်ဆက်ပြစ်ခတ်လို့ပြန်လည်ပြစ်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ ဆက်လက်ပြစ်ခတ်ခံရလို့ဆက်လီမှာပါလာတဲ့စာနယ်ရိတ်ခါတွေနဲ့အတုံးဆောင်ပစ္စည်းတွေလည်းမီးလောင်ပျက်စီးဆုံးရှုံးသွားခဲ့တယ်လို့ကိုရိုင်းတွားရောက်ကြည့်ရှုခဲ့သူတွေကပြောပါတယ်။ဒီတဲ့တင်းကိုနရင်ဂျာနာတဲ့တင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ တမရော်နဲ့ရခိုင်တော်UAE အေအေတို့အကြားဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့စစ်ရေးပြည်ပခါတွေကြောင့်တလအတွင်းစစ်ပေးရှောင်းတပေါင်းနီးပါးထိတိုးလာတယ်လို့ရခိုင်တိုင်းရင်းသားများမျိုးနွယ်များစီယုံ IEC ကပြောပါတယ်။IEC ရဲ့နိုဝင်ဘာလ1ရက်နေ့ကထုတ်ပြန်လိုက်တဲ့စာရင်းအရတလအတွင်းစစ်ပေးရှောင်းဦးရေ9425ဦးတိုးလာခဲ့တယ်လို့ပြောပါတယ်။ အော်တိုဘားလအတွင်းစစ်ပေးရှောင်းအရေအတွက်တပေါင်းနီးပါးထိထပ်မံတိုးလာခြင်းမှာမြစ်ကြောင်းတလျှောက်သွားလာနေတဲ့တပ်မတော်ရေရင်တွေရဲ့ပြစ်ခတ်မှုတွေရတိတောင်မြို့နယ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့တပ်မတော်ရဲ့ဝဟင်ထိုးစစ်တွေကြောင့်ဖြစ်တယ်လို့ IEC အတွင်းရေးမှုဦးစောစောထုံးကပြောပါရယ်အခုထပ်တိုးလာတဲ့စစ်ပေးရှောင်းအများစုကတော့မြေပုံရတေးတောင်မြင်းပြားနဲ့ဗူရီတောင်မြို့နယ်တွေကဒေသခံတွေဖြစ်ကြပြီးစာဝတ်နေရေးနဲ့စားနပ်ရိတ်ခါခက်ခဲတွေဖြစ်နေတယ်လို့စစ်ပေးရှောင်းတွေကိုအကူအညီပေးနေတဲ့သူတွေကပြောပါရယ် လက်နက်ကန်ပြည်ပခါတွေအကြားဒုက္ခရောက်နေကြတဲ့ပြည်သူတွေရဲ့ခက်ခဲတွေကိုသိရှိပြီးပြည်သူလူထုကိုမထိခိုက်စေတဲ့နိုင်ငံရေးနည်းလမ်းတွေနဲ့ဆွေးနွေးအပြေရှားနိုင်ရေးအစိုးရပြည်တွင်းပြည်ပကအဖွဲ့အစည်းတွေအနေနဲ့လဲဒုက္ခရောက်နေကြတဲ့ပြည်သူတွေအတွက်ဝိုင်းဝန်းကူညီထောက်ပံ့ပေးနိုင်ရေးစားတဲ့ရည်ရွယ်ချက်တွေနဲ့လာစဉ်စစ်ပေးရှောင်အရေးအတွက်စည်းရင်းတွေနဲ့တို့ရဲ့ခက်ခဲတွေက
ပြည်သူတွေလှုပ်လှဆွာမဲ့ပေးနိုင်ဖို့အတွက်ဝင်ထွက်တွာလာခွင့်ကန့်တတ်ထားတာကိုတောင်းရဖွင့်လှစ်ပေးတော်မယ်လို့မူပိတ္တပါတီ NMSPA မူပိတ္တပါတီထိန်းချုပ်ဒေတာအတွင်းကမေဆန္ဒရှင်ပြည်သူတွေလှုပ်လှဆွာမဲ့ပေးနိုင်ရေးရည်ရွယ်ချက်နဲ့နိုဝင်ဘာလ9ရက်နေ့ကနေနိုဝင်ဘာလ9ရက်နေ့အထိမူပိတ္တပါတီထိန်းချုပ်ဒေတာအတွင်းဝင်ထွက်တွာလာခွင့်ကိုဖွင့်လှစ်ပေးထားခြင်းဖြစ်တယ်လို့နိုင်ပညာလေးကပြောပါတယ် မူပိတ္တပါတီအနေနဲ့ကိုဗစ်-19ဖြစ်ပွားမှုနှုန်းများလာခဲ့တဲ့အတွက်စက်တင်ဘာလခန့်ကနေစတင်ပြီးသူတို့ထိန်းချုပ်ဒေတာအတွင်းဝင်ထွက်တွာလာခွင့်ကိုကန့်တတ်ထားခဲ့ရဖြစ်ပါတယ်။ကိုဗစ-19ရောဂါကာကွယ်ထိန်းချုပ်နိုင်ရေးအတွက်နိုဝင်ဘာလ10ရက်နေ့ကစပြီးထိန်းချုပ်ဒေတာအတွင်းဝင်ထွက်တွာလာခွင့်ကိုပြန်လည်ကန့်တတ်တွားမယ်လို့လည်းမူပိတ္တပါတီကိုဗစ-19ရောဂါကာကွယ်ထိန်းချုပ်ရေးကော်
Yashin Bidu, Natal Nibagale, Messi Ma Palare Dra, Aku no Embala She and Nima Chimbare, Natal Nasa Tutu Yuka Puema, maybe Queen Yashi Kebare. Mubitri Badi, Tainto Name Bawe, Yamanang and Tambanga, Diana Lenaga, a quadri, Tainto Lady Darima, Lou Ye, the Tain Shitan Winch and Kanshibi, Lou Ye, Lay Down Toga, Yuka Puema, the Tainta Kama Bawan Queen, Mayashi to be Pedelo, Mubi Lu Queen Foundation Ye.
ဖေချင်မရှိမှလွတ်မြောက်တာဆိုတဲ့အစဉ်ခံစာအရသိရပါတယ်။ ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့နယ်အတွင်းနံပါတ်2မြစ်ပေါ်မှာတည်ဆောက်နေတဲ့အထက်ရဲရွာရေကာတာစီမံကိန်းကနေစုစလန်နိုင်ငံကုမ္ပဏီကနှုတ်ထွက်သွားပြီဖြစ်ပါတယ်။ရှမ်းပြည်အတွင်းရှင်မြစ်ချောင်းမြအရေလှုပ်ရှားမှုကွန်ရက်ကအောက်တိုဘာလ29ရက်နေ့မှာကြေညာချက်တစောင်းထုတ်ပြန်ရာစတကီ SA ကုမ္ပဏီကစီးပွားရေးနေလူ့အခွင့်အရေးအရင်မြစ်စင်တာBHRRCကိုရေကာတာစီမံကိန်းနဲ့ဆက်ပြီး ရှမ်းလူခွေရမန်တိုင်း SHRF ပြောရေးစုခွင့်ရှိသူစိုင်းဟော်ဆိုင်ကရေကာတာတိဆောက်မဲ့ဒေတာမှာတိုက်ပွဲတွေဖြစ်နေတုန်းပါတကယ်တော့တိဆောက်မှုကိုမရက်ပဲဆက်လုပ်နေမယ်ဆိုရင်ရေကာတာအနီးကကျေးရွာတွေရေလွှမ်းမိုးမှာဖြစ်ပါတယ်ဒီလိုအခြေအနေမှာနှုတ်ထွက်သွားတဲ့အတွက်ဝမ်းတာပါတယ်တကယ်လို့အားလုံးနှုတ်ထွက်သွားရင်အကောင်းဆုံးပဲလို့ပြောပါတယ် အစိုးရစစ်တပ်ကအထက်ရဲရွာရေကာတာစီမံကိန်းအနီးမှာရေကာတာတိဆောက်ရေးကိုလုံခြုံရေးယူပေးရင် RCSS SSA ကိုတိုက်ခိုက်ပြီးဒေသခံပြည်သူတွေကိုညှဉ်းပန်းနှိပ်စက်ပစ်ခတ်တဲ့အကြောင်းကိုရှမ်းလူခွင့်ရမန်တိုင်ကဇွန်လ9ရက်နေ့ကထုတ်ပြန်ပြီးနောက် PHRC အဖွဲ့ကအထက်ရဲရွာရေကာတာစီမံကိန်းနဲ့ပတ်သက်ဆွေးနွေးမှုရှိတဲ့နိုင်ငံခြားကုမ္ပဏီတွေစီအကြောင်းကြားခဲ့ပါတယ်။အဲဒီနောက် Stucky SA ကုမ္ပဏီကနှုတ်ထွက်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီသတင်းကိုရှမ်းတန်တော်စင်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ မြဝတီနယ်စပ်ထိုင်းမြန်မာအမတ်နှစ်ချစ်ချည်ရေးတံတားကိုပြီးခဲ့တဲ့အောက်တိုဘာလ19ရက်နေ့ကစပြီးကုန်စည်ဖြတ်တမ်းမှုကိုရာယီရက်ဆိုင်လိုက်တဲ့အတွက်လက်ရှိမှာဒေတာတွင်စားသောက်ကုန်စည်ကွက်အပေါ်ရိုက်ခတ်မှုရှိနေပါတယ်။ ကိုဗစ်စကိုရောဂါကူးစက်ပြန့်ပွားမှုထိန်းချုပ်ကာကွယ်ရေးအတွက်ထိုင်းနဲ့မြန်မာနှစ်ဖက်သဘောတူညီမှုနဲ့ကုန်သွယ်မှုရာရေးရပ်ဆိုင်ထားတာပါ။ပြီးတွင်းမှာလည်းအတွာလာကန့်တတ်ထားတဲ့အတွက်ကုန်ပစ္စည်းတည်ယူရောင်းချရမှာအခက်အခဲဖြစ်တာကုန်စည်နှုန်းမြင့်တက်လာတာတွေရှိနေတယ်လို့မြဝတီကကုန်စည်တိုင်းတွေကပြောပါတယ်။ ထိုင်းနိုင်ငံကနေမြန်မာနိုင်ငံဘက်ကိုနှစ်စဉ်တင်ပို့နေတဲ့ဟင်းဒီဟင်းရွက်နဲ့တင်းနယ်မျိုးစုံစားသောက်ကုန်လူအတုံးဆောင်ရောင်းချတူတွေဟာနှစ်နိုင်ငံကုန်သွယ်မှုလမ်းကြောင်းကိုအမြန်ဆုံးပြန်လည်ဖွင့်လှစ်ဖို့မျှော်လင့်နေကြပါတယ်။မြဝတီဘက်မှာဟင်းဒီဟင်းရွက်တစ်တီအတန်းကစားသောက်ကုန်တချို့ဈေးတက်လာသလိုထိုင်းနိုင်ငံမဲဆောက်ဈေးကွက်မှလည်းမြန်မာဘက်ကဝယ်လို့အားမရှိလို့ကုန်စည
တိရောက်ဖွံ့ဖြိုးရေးအတွက်တိုင်းရင်းသားပါတီတွေကဘယ်လိုလုပ်နိုင်မလဲဆိုတဲ့ကိစ္စကလည်းစိတ်ဝင်စားစရာကောင်းနေပါတယ်။ကချင်ပြည်နယ်ကတိုင်းရင်းသားပါတီတွေကရောတိရောက်ဖွံ့ဖြိုးရေးဆိုတဲ့စကားရက်ကိုဘယ်လိုနားလည်ထားပါသလဲ။2021ခုနှစ်ပြည်ကပွဲမှာအနိုင်ရပြီးလွတ်တော်ထဲရောက်လာမဲ့ကချင်နိုင်ငံရေးပါတီတွေအနေနဲ့2018ခုနှစ်ပြည်ဘလောက်လုပ်နိုင်မလဲဒီအကြောင်းအရာတွေကိုအမေကစူးစီး
2023年6月8日，我们马上登上了新疆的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 新疆
ဒီဘာတီတူညာအားလုံးပေါ့နော်လူမှုရေးစီးပွားရေးအားလုံးကိုတောင်းတူဒီသမားကြီးအလုပ်သမားအကြီးအောက်ချက်စင်းတာလူဒန်းစားအားလုံးကိုရုံးမဆင်းအောက်ချက်လူဒန်းစားကိုအစဉ်ပြေလာအောင်ကျွန်တော်တို့ပါတီကနေလက်တွဲပြီးမှကျွန်တော်တို့ အခွင့်အားလို့ဆိုတော့ပေါ့နော်ကျွန်တော်တို့ဖွင့်ပြီးဒေတာဖွင့်ပြီးတဲ့အတွက်ကိုလည်းဆန်းဆန်းတမန်ဆောင်ရွက်သွားမယ်လို့တော့ကျွန်တော်တို့စဉ်းစားတာရှိတယ်။လွတ်တော်တွေကိုရောက်လာတဲ့အခါလက်ရှိတက်လာမဲ့အစိုးရနဲ့လက်တွဲပြီးတော့ပူးပေါင်းဆောင်ရွက်မဲ့ပါတီရှိသလိုဒေတာဖွင့်ပြိုးရေးအတွက်အဓိကလိုအပ်နေတာကဥပဒေပိုင်းမှာအားနည်းနေတာကြောင့်လွတ်တော်တွေကိုရောက်ရင်ပြင်လို့ရတဲ့ဥပဒေတ
Pinene Dindy, a sin to Chitta, Tomorrow, Pazatia, Alu, Huma, Clara.
ပြည်တော်စုလွတ်တော်မှာဒါကြောင့်ကျမတို့အခုလွတ်တော်ထဲမြများဝင်ဖို့လိုတယ်လို့ပြောတာပြည်တော်စုမှာခွဲတယ်ဒီကပါသွားတာတော့ဒါဘတ်ဂျက်ဆိုတဲ့နိုင်ငံတော်ဘတ်ဂျက်ဆိုတဲ့အခုအခါနဲ့ကျွန်တော်တို့တင်ရစာတာပဲလीကျွန်တော်တို့ပြည်နယ်ကတရားစာတာတွေတောင်ဟုတ်ပဲရောက်နေပြီလားဒါဖြစ်လို့ကျွန်တော်တို့ရဲ့ပြည်ပြောင်းလဲမှုတွေကဟိုကနေဒီတံမလာနေလေမြို့နယ်ပဲတည်တာနေထိုင်နေကချက်မြို့သားကွန်
sang tua melu jawabare. Jono tu ah di dalam punjui pada bima tu, di kalau jono di ni semua ni kalau jono wengwe ya si aw jono ah sangat biar me. Di dalam di jono long chungi di di kalau jono di nyencang ye ye nau ma ba le jono di dalam punjui tu dah mu kalau long chung mu jono biar chung mu juga nyencang ma berkena.人家嘛，前面在讲，就说的人家也有嘞，就说的破伤不补，喏，破伤不补，就说的我在前面比较嘛老少年人是的。别人也是羡慕呢，别人也会问你批查嘞，个钱的电厂呐 ，KNG， 你今呐的电厂呢呢，的电呢 ，media 工业 ，NMG 的电厂呐，如果不帮进八个嘞，对他朋友也对，对那本地人八路内面嘞，说的特别是什么？ဒေသခံတိုင်းသားပါတီကကိုယ်စားလှယ်လောင်းတွေကဝင်ရောက်ဆွေးနွေးခဲ့ကြတာပါပြီးခဲ့တဲ့အစိုးရတပ်တန်းနှစ်ခုရဲ့လှုပ်ဆောင်ချက်တွေကိုတော့တိုင်းသားပါတီတွေရောအရက်ဖက်အဖွဲ့အစည်းတွေကပါအားမလို့အားမရဖြစ်ခဲ့ကြပါတယ်လက်ရှိမှာအစိုးရဖြစ်နေတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့လက်ထဲမှာလည်းပြည်သူနဲ့အတူပူးပေါင်းဆောင်ရွက်ခြင်းပြည်သူတွေရဲ့အတန်ဌာနေတိုင်းသားတွေရဲ့ရပိုင်ခွင့်တွေကိုလက်လျူရှုခဲ့တယ်လို့ထောက်ပြမှုတွေရှိနေပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒီယိုပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်မှာတော့ပုံမှန်လိုပဲ TVB ရုပ်တံလိုင်းမှာပြန်လည်ထုတ်လွှင့်သွားမှာဖြစ်ပါတယ်နောက်တစ်ပတ်တွင်မှာဆောင်မြေကြည့်ရှုကြဖို့တိုက်တွန်းရင်းဒီပတ်အစီအစဉ်ကိုရနာခွင့်ပြုပါရှင်